ကိုမယ်လင်းနဲ့ပြောလိုက်လို့ကိုမယ်ကျွန်တော်မင်းတို့တွေလည်းငါလိုပဲတန်းနဲ့ချောက်ကြပါကိုဘောကိုကိုနားလဲလိုက်ပါလို့ကိုမယ်ကျွန်တော်ခွေးမကြိုက်တဲ့ရိုးတော်မှာငါတို့တွေတိုက်ခဲ့ဘူးလေသမိုင်းငါကလေးရဲ့ပြည်တယ်အားရှိတယ်နော်ကိုမယ်ကျွန်တော်ကိုဘာနဲ့ကိုတွေးကြအောင်အဲ့ဒါပဲပြောအစိုးရအနေနဲ့ကတော့ဝါ့ကိုမလုပ်မလဲလို့မင်းတော့ဘာမှလုပ်မပုံပေါ်ပါဘူးလုံးမဲ့ပုံပေါ်လို့လောက်ပါလို့လည်းပြောတာမဟုတ်ပါဘူးလုံးမဲ့ပုံပေါ်လို့ပြောကြတယ်သူခါရိုင်းလေလုံးမဲ့ပုံမပေါ်ဘူးလို့ပြောတာလုံခိုင်းတယ်လို့ထင်တယ်မှာဆိုလို့ဟုတ်ဘူးလုံခိုင်းတာလည်းကျွန်တော်လုံခိုင်းလို့လည်းမရဘူးကျွန်တော်ဘာကောင်းမှမဟုတ်တာအဲ့တော့လုံးမဲ့ပုံမပေါ်ဘူးလို့ပဲကျွန်တော်ပြန်လာဒီလိုလိုကြီးတရားလို့ဒီညာကနေတပြီးမင်းမှကြားလို့လားကဖတ်စစ်တဲ့ရဲ့ရောက်မှာမှုပြီးနေမှုရက်ဆက်မှုတန်တွေကိုပပနဲ့နဲ့ရှောင်ပေးကြပါဟုတ်တယ်ဖြစ်နိုင်ရင်နိုင်ငံရဲ့သားတို့ခိတ္တအထွက်ပါကြပါနောက်ဆုံးအချက်ကတော့စစ်ကြီးဖြစ်လာခဲ့ရင်အစင်တင့်အောင်ပြင်ဆင်ထားတယ်အားကြောင့်လေဆိုတော့မျက်စိတမိတ်လက်တပြတ်အတွင်းမှာလေလက်တပြတ်အကုန်စစ်တွေဖြစ်လာနိုင်ကြရတယ်ရှိ Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာခုညနေပိုင်းမှာပေါ့နော်ကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ပေါ့နော်ဒီမြောက်ပိုင်းအခွင့် Last Show မျိုးအနည်းကိုရောက်ရှိလာပါပြီနော်ဒီ Last Show မျိုးကိုတိတ်ဖို့ရောက်ရှိလာပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့စစ်ကောင်စီကလည်းအသေးတန်းခုခံစစ်ပြင်ဆင်ဖို့လုပ်နေတယ်ဆိုတော့လည်းတွေ့ရမှာနော် Okay နောက်ထပ်သတင်းတစ်ပုဒ်ကတော့ဗာလဲဆိုတော့ဒီဟိုပန်ပန်လိုမျိုးတွေကိုတိတ်ပြီးတော့ပေါ့နော်ဒီဝကဟိုပန်ခရိုင်ဖွဲ့ဖို့လုပ်နေတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့ဒီသတင်းပြင်နောက်ထပ်ပေါ့နော်ဒီကျွန်တော်တို့ဒီမပေးရစခန်းမှာဖမ်းမိတဲ့ဒီစစ်တပ်ကတယောက်ရဲ့စကားပြောဗီဒီယိုဖိုင်လေးလက်ကျွန်တော်ကြည့်ရမှာဖြစ်တယ်နောက်ဆုံးမှာတော့ကျွန်တော်တို့ရဲ့ဇလိုက်မင်းသားကြီးကိုလူမြတ်ကျော်ပေါ့နော်ဆရာလူမြတ်ကျော်ကဒီလာရှိုးသတင်းတွေကိုတေးစိတ်တင်ဆက်ထားပြီးတော့အမေစုမွေးနေ့နဲ့ပတ်သက်တဲ့အကြောင်းအရာတွေပြောထားတဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးခစ်တိတ်ကတင်ဆက်ထားတဲ့မြောက်ပိုင်းအဖွဲ့လာရှိုးမြို့ကိုရောက်လာပြီဆိုတဲ့သတင်းလေးကျွန်တော်တို့တစ်ချက်လောက်သွားပြီးမှကြည့်လိုက်အောင်နော်ပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့မြောက်ပိုင်းညီနောင်တပ်ဖွဲ့တွေလာရှုံမြို့အနီးကိုရောက်ရှိလာပြီးဆိုတဲ့တင်တွေကြောင့်စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်တပ်နာချုပ်အပါအဝင်စစ်တပ်စခန်းတွေအလုံးအကြီးအကျယ်စစ်ပြင်နေကြပြီးစစ်ကောင်စီကတရုတ်နိုင်ငံကိုပါတရားဝင်အသီးပေးတိုင်ကြမှုတွေလုပ်နေပြန်တယ်လို့နေပြည်တော်စစ်ဘက်တတိကျနော်ခုကြမှာတော့အကိုရနော်အခုရပိုင်းတွင် DNLA တပ်တွေပါဝင်မြောက်ပိုင်းညီနောင်တပ်တွေဟာလာရှုံမြို့အနီးကိုရောက်ရှိလာပြီးအသည့်နေရာယူထားပြီးဆိုတဲ့တင်တွေကြောင့်လာရှုံမြို့မှာအခြေစိုက်ထားတဲ့စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်မှာစစ်ရေးပြင်ဆင်မှုတွေအကြီးအကျယ်လုပ်နေတဲ့အပြင်လာရှုံမြို့မှာရှိတဲ့စစ်ကောင်စီရဲ့တရင်တပ်ဖွဲ့တွေမှာပါစစ်ရေးပြင်ဆင်မှုတွေကိုတုံ့ပြန်လှုပ်ဆောင်နေကြပြီးလက်ရှိလာရှုံမြို့အနီးမှာနှစ်ဖက်စစ်ရေးတင်းမာမှုတွေဖြစ်ပေါ်နေပြီလို့နေပြည်တော်စစ်ဘက်သတင်းအရေးမြစ်ကပြောထားပါတယ်လက်ရှိစစ်ကောင်စီကလာရှုံမြို့မှာရှိတဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်တဲကိုခြေလျင်နဲ့ခြေမြန်တရင်တွေကထုံထုံအင်အားတွေနေ့စဉ်ထပ်မံပို့ဆောင်နေပြီးတစ်ဖက်မှာလည်းလာရှုံမြို့နယ်ရှမ်းမြောက်ဒေသမှာဖြစ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့စစ်ကောင်စီကတရုတ်နိုင်ငံကိုပါတရားဝင်အသီးပေးတိုင်ကြတာတွေအထိလုံနေပြန်တယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်။ဒါတော့တာကောအားကိုးတာနော်။နော်။သူကလည်းသူအားနိုင်ငံတော်ခေါင်းဆောင်ပါဘာညာဆိုပြောနေပြီးတော့နော်။ဟုတ်တခုခုစစ်ဖြစ်လာရမှာတရုတ်ပဲအားကိုးနေတယ်။တဖက်မှာတော့မကွေးတိုင်းနှမောက်မြို့နယ်မှာမိုင်းကွင်းနဲ့ရောက်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုတော်လန်ရေးတပ်တွေကလော်စပီကာနဲ့လက်နက်ချဖို့ပြောဆိုခဲ့ပေမဲ့မလိုက်နာတဲ့အတွက်ဖောက်ခွဲတိုက်ခိုက်ရမှာတော့စစ်ကောင်စီဘက်ကသေတဲ့သူတွေတော်တော်များသွားတယ်လို့နှမောက်ကျမြို့ပြပျောက်ကျွတ်တပ်ဖွဲ့ရဲ့ရဲဘော်ဂျက်ဆိုးကရန်ကုန်ခေတ္တကိုပြောပါတယ်ဇွန်လ14ရက်နေ့ဖြစ်တဲ့မနေ့ကပဲအင်အား80လောက်ပါတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းဟာနမောင်မျိုးနဲ့ကြောက်စဲရွာဘက်ကိုဝင်ရောက်လာတဲ့အချိန်တော်လန်ရေးတပ်တွေပတ်ပတ်နဲ့ထောင်ထားတဲ့မိုင်းကွင်းတဲကိုရောက်လာတယ်ဆိုပါတယ်။အဲဒီမှာအသင့်စောင့်နေတဲ့တော်လန်ရေးတပ်တွေကမိုင်းကွင်းနဲ့ရောက်နေတဲ့စစ်ကောင်စီတပ်သားတွေကိုလက်နက်ချဖို့လော့စပီကာနဲ့အော်ပြောခဲ့ပေမဲ့မလိုက်နာတဲ့အတွက်ဖောက်ခွဲတိုက်ခိုက်ရမှာတော့စစ်ကောင်စီတပ်သား15ဦးဝင့်ကျင်လောက်ပါ။အဲဒီလက်နက်ချလိုက်တယ်။ဒဏ်ရာရတဲ့စစ်သားတွေကိုကျုံးဖို့ရွာအတွင်းဆွဲသွားတဲ့အချိန်မှာအဲဒီဒဏ်ရာရတဲ့သူတွေတက်ကနောက်ထပ်2ဦးလည်းတက်သေးသွားသေးတယ်လို့နမောက်ကြမြို့ပြပျောက်ကြတက်ဖွဲ့ရဲ့ရဲဘော်ကြဆိုးကပြောထားပါလိမ့်ခင်ဗျ။ကဲဒါတော့ခစ်တိကတင်ဆက်ထားတဲ့သတင်းလေးပဲဖြစ်ပါနော်။အဲ့တော့ဒီမြောက်ပိုင်းတက်ဖွဲ့တွေအဲဒီလာရှုံမြို့အနီးရောက်လာပြီဆိုတာမကြာခင်ကတော့သတင်းတွေကြားတော့မှာပေါ့နော်။အဲ့တော့ကိုယ့်အကူပေါ့နော်အစိုးရပါဆိုပြီးမှကြီးညာနေတဲ့သူတွေကလည်းတစ်ခုဖြစ်နေတယ်။တရုတ်ကိုပြေးပြေးတိုင်ရတယ်ဆိုတာတော့အဆင်မပြေဘူးပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ဒီမဘိန်းရစ်ကန်နေစစ်တုံမှဖမ်းဆီးရမိတဲ့သူရဲ့ရင်တွင်းစကားလေးကျွန်တော်နားထောင်ကြည့်လာအောင်နော်။ဆက်လာတော့ရက်တိုင်ဆိုရရတန်30ကြာခဲ့ရပါတော့။အမှတနေ့တောင်းရင်ထောက်ဆောင်ခဲ့တယ်။တောင်းရင်ထောက်ဆောင်ပြီးတဲ့နောက်မှာကျွန်တော်ဒီမှာ3 years ကမှကြာခဲ့တယ်ပေါ့။အမှ7နှစ်နေခဲ့ရတယ်။7နှစ်နေခဲ့တယ်။7နှစ်နေခဲ့တဲ့အချိန်မှာလည်းကျွန်တော်တို့အောက်လက်ငယ်သားတွေကဘယ်တော့မှ
ဥစ္စာပေါ့ပြောရမယ်ဆိုရင်တော့အောက်လက်ငယ်သားဆိုတော့အောက်လက်ငယ်သားဖျောက်ပဲရှိတယ်အောက်လက်ငယ်သားနဲ့လူကြီးတွေနဲ့ရှင်ရင်တော့မှာတဲဆုပ်ဆုပ်ဆုပ်လိုက်ရင်တော့မှာကျွန်တော်တဲစီတဲစီတော့မရဘူးအဲ့လိုမျိုးမမြတ်တတ်တဲ့နေရာကြီးမှာကျွန်တော်မလုပ်ချင်ဘူးကျွန်တော်ငါးကျင်ဒီဒီထောက်ပါတင်ခဲ့တယ်ခွဲကြတာပေါ့နော်စစ်တပ်စစ်တပ်ကလည်းရေခွဲချတာအကြီးပိုင်းနေထိသွားတိုက်ပွဲကြရမှာလားမလင်းနေလားခေါ်တယ်တော်အောက်လက်ငယ်သားတွေထိသွားလင်းရင်မပြောနဲ့တက်ဆွဲမဲ့လူတော်ရှိမသားဘယ်သေးလဲလို့တော့မေးอยู่ว่าကျွန်တော်တို့တက်ဆွဲမဲ့လူရှိအဲ့လောက်ထိရောနော်ညီသားစုတွေကြတော့လေသူတို့တွေပေါ့နော်သူတို့တွေဥပပါပေါ့မိမတွေသူတို့စက်တက်မှာဆိုရင်စနေပိုင်းထောက်ပတ်ဟုတ်တယ်နော်စနေပိုင်းစီဒီပိုင်းထောက်ပတ်နေကြဒိခအစုံဝင်တွေပိုင်းထောက်ပတ်ကျွန်တော်ရင်းမှာမရှိဘူးအဲ့တော့ကိုမဲလေးနဲ့ပြောလိုက်လို့ကိုမဲကျွန်တော်မင်းတို့တွေလည်းငါလိုပဲတန်းနဲ့ချောက်ကြပါကိုဘောကိုကိုနားလဲလိုက်ပါလို့ကိုမဲကျွန်တော်ခွေးမကြိုက်တဲ့ရိုးတော်မှာငါတို့တွေတိုက်ခဲ့ဘူးလေသမိုင်းငါကလေးရပြီတဲ့အားရှိတယ်နော်ပငယ်ချင်းတို့ကိုယ်ပါနဲ့ကိုတွေးကြအောင်အဲ့ဒါပဲဆိုကိုဒီကိုသက်ပေးပါဆိုလို့တစခန်းကို၄ယောက်ခေါ်လိုက်၅ယောက်ခေါ်လိုက်နေပြီးတော့မျိုးကြီးကိုအတိုက်ခံမှာဆိုလို့အနိကခွန်မထမ်းကြနဲ့သူတို့မိဘတွေလည်းသူတို့ရှင်မျိုးတွေလည်းသူတို့သားသမီးတွေလည်းအသက်တည်နေလို့ကျွန်တော်အဲ့ဒါကလေးတော့ပြောချင်တယ်ကဲဒါပဲနော်ဒါစစ်တော်ဘန်တယောက်ရင်းနှင်းစကားဖြစ်ပါတယ်နော်အဲ့တော့ဒီမှာခွေးမကြိုက်တဲ့အယူရောကြိုက်တဲ့လူတွေပေါ့နော်သူ့ရဲ့တငယ်ချင်းတွေသတင်းစကားပါလိုက်တာတော်တော်ကောင်းပါတယ်နော်အဲ့တော့အချိန်မနှောင့်ခင်မြ мян လေးလင်းဝင်တော့ကောင်းဆုံးပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီဟိုပန်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်မပြောလဲတစ်ချက်ကြည့်အောင်နော်ဒီဝတွေကဒီဟိုပန်ခင်ဆိုပြီးဖွဲ့စည်းလိုက်တဲ့ပုံမှာသူတို့ဘက်ကတုတ်ပြင်ချက်လေးပေါ့နော်အတော်လေးပါနော်ပန်ပန်လုံးအစရှိရဲ့ဟိုပန်ပန်လုံးနာဝီအော်ဆက်လက်ပြီးတော့နော်ကျွန်တော်ပြောမိတာကျွန်တော်ကျွန်မပြောပြီးတော့တင်တာတော့တကယ်ပဲနော်တချို့တွေအတွက်တကယ်ပဲတောင်းပန်ပါတယ်နော်တချို့တွေသူတို့မျက်နှာလုံးဝမကြည့်ချင်တော့ဘူးနော်ဒါပေမဲ့လည်းတချို့သတင်းလေးတွေပေါ့နော်အတူလေးပေါ့နော်ကျွန်တော်ဖြတ်ထားပါတယ်နော်အစိတ်အသင့်ဖြစ်စင်များတွေဖယ်ထားပြီးမှာပေါ့နော်ဒီစရာလေးရွေးထားပါတယ်နမ်တေအစရှိတဲ့မြို့တွေအားလုံးကိုပေါင်းပြီးတော့ခိုးပန်ခရိုင်ဆိုပြီးတော့ YouTube အစီအရာနေပြီးတော့ဒီနေ့ water ဖွဲ့ကကြီးညာလိုက်တယ်လို့သိရတယ်ဆိုတော့နော်ဆိုတော့သူတို့ကြီးညာတာကိုဒီနေ့တော့ဟုတ်ပြီလားသူတို့ဆဲနေကကြီးညာတယ်ဒါပေမဲ့ကျွန်တော်ကဒီနေ့သိရတယ်ဆဲနေကကြီးညာတယ်ဒီနေ့သိရတယ်ဘာလို့သိရလဲဆိုတော့ဒီနေ့မှာသူတို့ဒီသတင်းတွေချေချောင်ထွက်လာတယ်ကြီးညာချက်တွေကထွက်လာပြီးတော့ကျွန်တော်ချေချောင်ထွက်လာပြီးသိရတယ်အဲ့တော့ဒီဟိုပန်ခရိုင်ဟိုပန်မြို့ကိုခရိုင်ဖြစ်နေဖွဲ့စည်းလိုက်တယ်ဝါဆိုတော့ကျွန်တော်ပြောဥပါတယ်ဝါပြည်နေလူချင်းနေတယ်ပြည်နေလူချင်းနေတယ်သူတို့ကသူတို့ပြည်နေဝါပြည်နေဝါပြည်နေလို့ခေါ်တယ်ပြည်နေလူချင်းပြည်နေလူချင်းတဲ့ခါကျတော့သူကဘာလို့ဆိုတော့ပြည်နေတစ်ခုအောင်မှာရှေ့ရမယ်ခရိုင်ဆိုတာရှိတယ်ပြည်နေတစ်ခုအောင်မှာအနည်းဆုံးခရိုင်၄ခုကအနည်းဆုံးရှိနေရပါဘူးဆိုတော့နှစ်ခုတည်းနဲ့ခရိုင်ဖွဲ့ခရိုင်နှစ်ခုတည်းနဲ့ပြည်နေဖွဲ့လို့မရဘူးမရဘူးဟိုကရဆိုရင်တော့ခရိုင်၄ခုအနည်းဆုံးရှိတယ်လို့ကျွန်တော်မှတ်မိတယ်လို့ပါနော်ဆိုတော့ခရိုင်တွေအများကြီးရှိရတယ်ခရိုင်တွေကခရိုင်၄ခုလားမကောက်ဘူးထင်ပါထားပါတော့ခရိုင်ကနှစ်ခုလောက်နေတော့ပြည်နေမရဘူးအဲ့တော့ဝါခရိုင်တို့တိုးချက်ဖွဲ့စည်းမှုစူးစမ်းလာတယ်မြို့တို့တမျိုးတို့ပတ်သိမ်းမှုစူးစမ်းလာတယ်သူတို့ရီမန်းချက်ကဘယ်လိုပြောဆိုရခင်တို့ဆိုကျိုင်းတုံကိုတော့သိမ်းမှုစူးစမ်းတယ်ကျိုင်းတုံရမလားဆိုပြင်တယ်အဲ့လောက်ထိသူတို့စူးစမ်းခဲ့မှုလို့ကြားတယ်ဆိုတော့ဟိုဝါကရီမန်းချက်ကြီးတယ်ဝါရီမန်းချက်ကြီးပါတယ်ကြီးတဲ့ခါကျတော့သူကဒီခရိုင်တခုတိုးချက်ဖွဲ့နိုင်ခဲ့တယ်ဟိုပန်ဟိုပန်ခရိုင်သူဖွဲ့လိုက်တယ်ပြီးတော့ပန်လုံးနာဝီနမ်ပြစ်ဆိုတဲ့မြို့တို့ထဲသွင်းပြီးတော့သူကသူတို့ကိုသူတို့ခရိုင်တို့တတ်မှတ်တယ်အဲ့ခရိုင်တို့တတ်မှတ်ထားတာကိုပြည်တော်စုဆိုရစီအတူချက်ယူပါသလားတို့မေးရင်တော့ကျွန်တော်လည်းမသိဘူးအဲ့နတ်ဆကောက်တော့မေးရတော့မယ်နတ်ဆကောက်ဝိုင်းမေးကြဘူးတို့ရဲ့ကျွန်တော်တော့မမေးတော့ဘူးဒါလို့ဆိုတော့ကျွန်တော်မေးခွင့်လည်းသိများပါပြီဒီကောမေးတာရမ်းများနေမမေးတော့မမေးတော့ကျွန်တော်မမေးဘူးအခုမမေးဘူးဒါမေးတာမဟုတ်ဘူးမေးဖို့လိုအပ်တယ်လို့ကျွန်တော်ပြောတာမမေးဘူးမေးနော်အဲ့တော့ဒါမှတော့အဲ့တော့ဒီဟိုပန်ကိုခရိုင်ဆိုပြီးဖွဲ့ပြီးတော့အဲ့အောက်မှာဘာထည့်လိုက်လဲဆိုတော့အဲ့တွင်းမှုဖြစ်နေခိုင်တူလီဆိုင်ရုံဆိုဟိုပန်ခရိုင်မှုဖြစ်နေဥပောက်နီလင်းတို့ခရိုင်ဒုခရိုင်မှုသူအတွင်းမှုတို့ဖြစ်လီကျုံရန်ဟိုဘက်သူခရိုင်မှုဖြစ်နေဦးဆိုင်ဝန်နဲ့ဦးညီနဲ့သူကိုသူဒါရာထူးတီးတီးပေးရထားတယ်ပေးရပြီးတော့ဝါကိုပြည်နယ်ဆင့်မဖြစ်ဖြစ်အောင်သူတို့တဖြည်းဖြည်းချင်းကြိုးတိုးယူသွားမယ်သဘောရှိရဲ့လို့သိရတယ်ဆိုတော့ဒါကဝါကတော့ဗာပြီးရောသူကလုံးလို့ရတဲ့လောက်သူစူးစမ်းပြီးတော့တိုးချက်ပြီးလုပ်လာတယ်သူရတယ်တစ်ချိန်မှာတော့ကျွန်တော်တို့ဒီဝါတာဖွဲနဲ့ဝါတာဖွဲဟာတစ်ချိန်မှာတော့ဟိုသူတို့လိုချင်တဲ့ပြည်နယ်တခုရအောင်တော့သူတို့ရွှေ့နိုင်မလားဒါမှမဟုတ်စစ်တပ်နဲ့ထိတဲ့တွေ့မလားအမှုသူတို့ချင်းချင်းပဲပြည်နယ်တစ်ခုကြားထဲမှာဒေသတစ်ခုနဲ့ချင်းချကြရင်လည်းစော်ကြလော်ကြအောင်မလားဘာဖြစ်ဦးလဲတော့ကျွန်တော်လည်းမသိဘူးသို့တော်လောလောဆယ်တော့ဝါကကျွန်တော်အမြဲတမ်းပြောပါတယ်
မြန်မာပြည်တွေကမြောက်ကိုရီးယားဖြစ်နေပြီလို့ကျွန်တော်အမြဲတမ်းပြောတယ်ဝါမြန်မာပြည်တွေမြောက်ကိုရီးယားဖြစ်နေပြီပြီးတော့ဝါဟာတော်တော်လေးကိုလက်တန်းချီတယ်ကြီးကြီးမားမားရှိနေပြီတော်တော်လေးကိုဒီလက်နက်ကိုင်အဖွဲ့စည်းရဲ့အပေါ်မှာဝါတက်ထိုင်ပြီးတော့ခွာထိုင်ပြီးတော့လက်နက်ကိုင်အဖွဲ့စည်းရဲ့ Godfather ပုံစံသူတို့ကလို့ဖန်တီးနေပြီဆိုတော့ကျွန်တော်တော့ကောက်ချက်ချပါတယ်အဲ့တော့အစိုးရအနေနဲ့ကတော့ဝါကိုမလုပ်မလဲလို့မေးရင်တော့ဘာမှလုပ်မယ့်ပုံမပေါ်ပါဘူးလုံးမဲ့ပုံပေါ်လို့လုတ်ပါလို့လည်းပြောတာမဟုတ်ပါဘူး။လုံးမဲ့ပုံပေါ်လို့ပြောတာ။ပြောချရတယ်။တခါချိုင်းလေ။လုံးမဲ့ပုံမပေါ်ဘူးလို့ပြောတာလုတ်ခိုင်းတယ်လို့ထင်တယ်မှာဆိုလို့ဟုတ်ဘူး။လုတ်ခိုင်းတာလည်းကျွန်တော်လုတ်ခိုင်းလို့လည်းမရဘူး။ကျွန်တော်ဘာကောင်းမှမဟုတ်ဘူး။အဲ့တော့လုံးမဲ့ပုံမပေါ်ဘူးလို့ပဲကျွန်တော်ပြန်လာ။လုတ်ခိုင်းတာမလုတ်ခိုင်းတာတော့ကျွန်တော်မဟုတ်ဘူး။အဲ့ဒါတော့သက်ဆိုင်အဆိုးရောက်ပဲအဆုံး။ဟုတ်ကဲ့ဒါတော့ကျွန်မရဲ့ဗီဒီယိုဖြစ်ပါရင်နော်။အဲ့တော့ဝါတွေကတော့ပြီးနေအဆင့်လို့ပေါ့နော်။ဒီ KIN တွေဖွဲ့စည်းနေတဲ့သတင်းလေးပဲဖြစ်ပါရင်နော်။ဟုတ်ပြီကျွန်တော်နောက်ထပ်နောက်ဆုံးမှာတော့ကျွန်တော်ဒီဆရာလူမြတ်ကျော်ရဲ့တယ်လေချလာတော့ပြီးကြည်လာနော်မင်းကပြောလိုက်ရင်မင်းငါကကြောက်နေတာကြီးပဲဟုတ်ကောဟုတ်လားကွာလို့ညကြောက်မင်းကရှိပါတယ်အဲ့ဒါဆိုရင်လူကြီးမင်းတို့ကိုကျွန်တော်တခုလောက်ပြန်ပေးပြရစီဖက်စစ်တက်ကပန်းပန်ရင်လည်းကြောက်တနက်ကင်လည်းကြောက်အိမ်ဒီမထွက်ရင်လည်းကြောက်ဝင်းကမရောက်လည်းကြောက်တံမုံးပြီးလည်းကြောက်လည်းတုံးကြောက်တော့လည်းကြောက်ဟုတ်ဒါကြောင့်မို့နားမဲဇွန်လ19ရက်နေ့မှာကျွန်တော်မတရားဖန်ဆီးခြင်းကိုခံထားရတဲ့လူတို့ကောင်းတော့ဆန်းစုကြည်ရဲ့ဝင်းကြီးတိုင်းပြည်လုံးပန်းပွင့်ရေးဆင်နွှဲကြရစီကြည့်ကြပါလူလူကတော့တာဝန်ကျင်မယ်ဆိုတာယုံကြည်ပြီးသားပါပါဝင်မယ်တရားကြံနိုင်လို့ပါဝင်မယ်ဆိုတာယုံကြည်ပြီးသားတနတ်မရှိအတိုတစ်ချောင်းတော့မရှိတဲ့အမေအိုကြောက်ပြီးထုံနေထဲ့ထားရတဲ့အရက်၅ပေမပြည့်တဲ့မင်းအောင်လိုင်ရဲ့တက်တီကိုတော့ဒီနေရာကနေဟားတိုက်တာကြီးပေါ်လိုက်ချင်ရဲ့ဗျာမင်းအောင်ရဲ့အစွမ်းစတကုံးတော့အားလည်းမသိတာဘူးဗျာဟုတ်တယ်တမနာယူယူကြီးအာနာသိလိုက်တာဒီကနေ့ဆိုကော်ပြီးတော့ဈေး8000ဖြစ်သွားတာဟုတ်တယ်ဗျာပြန်ကုန်မှာ8000ပဲဒီကိုဘယ်လောက်လဲစံတပီကိုဘယ်လောက်လဲစီတပိတ်တာဘယ်လောက်လဲပြောပြရမလို့လောက်အောင်ကိုနေစင်လူတွေခန်းစားနေကြရကျွန်တော်တို့တက်တူကိုချင်းစောင်းတပတ်ကလည်းရွှေဆိုင်တွေကိုတတ်မှတ်ဈေးနဲ့ရောက်ရမယ်ဆိုပြီးတော့အမိတ်ကြီးထုတ်ပြန်တာအဲ့တော့ရွှေဆိုင်တွေကစီအာနာရှင်စနစ်ကြီးကတတ်မှတ်လိုက်တော့ဈေးကိုအတန်းရောင်းချလာဝရဲလူတွေကြိတ်ကြိတ်လို့စီကားလေးရရှိပါတယ်အကြေးကြေးလိုဝယ်တဲ့လူတွေကတမှုတပဲဝယ်လို့ရတယ်လို့ဝယ်ပြီးအပြင်မှာပြန်ရောင်းစားရင်ညက်တယ်ဗျရွှေမောင်းကိုဈေးกว่าပေါ့ဟုတ်လားညင်းလားအဲ့တော့ကုန်စည်တော့ကိုလော့စပီကာနဲ့ဟောပြီးချရတယ်ချနေတယ်စနစ်ကြီးကိုတီဆောက်နေတယ်မလားဖက်စစ်ပဲတကယ်တွေးကြည့်ရင်အင်မတန်ရှက်เสียကောင်းပြီးတော့ကျွန်းเสียကောင်းပြီနော်တိုင်းပြည်တို့လည်းရေလေးစရာကောင်းတယ်ဟုတ်ပဲအမြဲတမ်းကြောနေကြတယ်မင်းတို့ကစစ်တပ်မုံဒီဝါရီလားကိုကျွန်တော်တို့လေးပြရှိတာကျွန်တော်တို့ကစစ်တပ်မုံနေတာမဟုတ်ဘူးစစ်အာဏာရှင်စနစ်ကိုမုံနေတာစစ်အာဏာရှင်စနစ်ကိုလည်းပတ်စီအောင်အသက်သွင်းတော့တပ်သားတွေတပ်မှုတွေတပ်ပုတ်တွေအုပ်ချုပ်ရေးရန်တွေကဝန်ထမ်းရန်တွေကရက်ွက်ထဲကဂောဘကလို့လူကြီးပါမကြံရက်ွက်တွေကစွန်းလောင်းသွင်းပါမကြံဖက်စစ်အာဏာရှင်စနစ်လည်းပတ်စီအောင်ဆောင်ရွက်သူမှန်သမျှကိုတိတိကျကျမောင်မရှင်းဘာကြောင့်မောင်တာလဲအချက်ပြောလေဖန်းဒမ်းမရှိဘူးကောလာဟာလာတွေပြောတာဟုတ်ဘူးမုံတိယတိခိုင်မာတဲ့အချက်လက်က1962တကယ်နေ့ချင်းဒီစစ်တပ်ကျေးဇူးမူးတော့ချူရမရှိဘူးဒီတိုင်းကြီး1962တကယ်အာနာသိန်းရဲ့ယဉ်ကျေးမှုကိုစတင်ကျင့်သုံးခဲ့တဲ့ဖက်စစ်တပ်ဟာအာနာသိန်းပြီးနောက်ပိုင်းစေစုနှစ်ရာစုနှစ်ပေါင်းများစွာအထိသူစီမျိုးမိဘညီကိုမောင်နှမမိသားစုတွေချမ်းသာသွားကြပါလေလူလူကတော့ဖွကျော်ပြာစုခင်းစံကျွတ်ဘောကနေပဲကြံခဲ့ပါလေစစ်တပ်အာဏာသိမ်းပြီးတိုင်းတိုင်းပြည်ကိုဒုက္ခပေးပါလေတိုင်းပြည်ဒုက္ခရောက်အေးမြန်တာမရှိရင်မနဲ့ဖြန်အောင်ဆုံးသွားနိုင်တယ်ဖက်စစ်တပ်တေချာတာပေါ့နော်အဲ့တော့လေချောင်းအကြမ်းဖက်မှုတွေပက်ပက်ဆက်ဆက်ကျူးလွန်နေတယ်လူလူကိုရွာစင်းလိုက်မိရှုပ်နေတယ်ဗရင်းကျင်နေတယ်တက်ဖြတ်ညင်းစရာမရှိညင်းမဲ့အောင်ရှိတက်လာတယ်အဲ့ဒီအတွက်ပေးဆက်ရမှာဖက်စစ်တပ်နဲ့အပေါင်းပါညာရဲ့ဆွင့်စင်မျိုးဆက်ဖြစ်လာကဲနော်ရွှေစင်မျိုးဆက်ကိုပြောရနော်လူတွေကဓာကြီးမူလို့လူလူနဲ့စင်ခံရတဲ့ခါးသီးတဲ့ဒုက္ခဒီဒုက္ခတွေရဲ့အမုန်းကျွေးမှုမလားဖက်စစ်တပ်နဲ့အပေါင်းပါတဆွင့်စင်မျိုးဆက်ခါးခါးသီးပေးဆက်ကြရပါဒီနေ့ဆိုရင်လာရှုတခွင့်တဝင်းနေကုန်ပြီတက်ပြင်မထွက်ရဲ့လောက်ပုံကိုဝိုင်းပတ်ပိတ်ဆို့ထားလိုက်ပါမယုံဆိုလာရှုပ်လာကြည့်လိုက်ဒါပေမဲ့တခုတည်းခါရမှာလာရှုပ်ကိုလေမြန်နေနဲ့အင်အားထောင်နဲ့ချီရဲ့ဖက်စစ်တက်ဒီဒုစစ်တင်နန်းစစ်ကိုစောင့်နေရလို့ကျွန်တော်တို့ကြည့်ကြကြားရပါတယ်ဒ
ဒီညာကနေ TL အနေနဲ့ PDF တိုင်းသားအီအောက်ညီနောင်တက်ဖွဲ့ပြီးတန်တဲ့စကားပါလို့လာကဖက်စစ်တပ်ကလာရှုံမကြောက်အသေးအံခုခံနေရှင်ပါလိမ့်မနေ့ကတော့ကြောက်ချီးပါညာနေဖြတ်ထားတော့ဒီတော့တက်တွင်းမှာအင်အားထောင်ထဲချင်ချစ်တင်းမှုတွေလုပ်နေတယ်လို့ PDF တွေကနေ PDF ဆို PDF တွေစီကအတူခိုးတင်ယူတာနဲ့စိုက်ပျိုးရေး drone တွေနဲ့တုတ်ပြန်တိုက်ခိုက်ဖို့ပြင်ဆင်နေရရှိပါတယ်နေ့90လောက်ဒီဆောက်တာနဲ့ဖက်စစ်တပ်တဲ့စစ်တပ်တဲ့စတန်ဒတ်အာမီတဲ့ကမ္ဘာအဆင့်38တဲ့ဂျင်ကုတင်းမောင်းတွေပိုင်နေတဲ့ပြောကြတဲ့အချင်းကြတက်မှာဒီနေ့ဆိုရင်ဒီလူကပဲတက်မတော်သားလူငယ်တွေလူငယ်တွေစီကနေခိုးတင်နေရတဲ့ဘဝချက်တိုင်ချီးပါတော့နားလို့ရပါတယ်အေးတယ်နော်နောက်တစ်ချက်ကျွန်တော်ပြောချင်တာကအိန္ဒိယကျွန်တော်တို့ကအိန္ဒိယချင်းကနေမကောင်းခဲ့ပါဘူးကျွန်တော်တို့ဟာကျွန်တော်အိန္ဒိယရန်ဖြစ်တယ်အဲတော့မဟုတ်ပါတော့အိန္ဒိယပြဿနာတွေကိုမှားသည်မှန်သည်ဝင်ရောက်ဆုံးဖြတ်เสียမလိုပါဘူးမှားတယ်မှန်တယ်ဆိုတာတမင်းစားတဲ့လူတိုင်းသိပါဒါပေမဲ့မတရားတက်ဖြတ်နေတဲ့မာမင်းစွာချစ်ကြံနေတဲ့မင်းအောင်လိုင်းတို့လူမျိုးကိုဒီကနေ့အိန္ဒိယဟာအကြီးအကျယ်အကူအညီပေးနေတယ်။အိန္ဒိယကုံလက်နက်ကုမ္ပဏီတွေနဲ့စာချုပ်ချုပ်ပြီးအကြီးအကျယ်လက်နက်တွေတင်ပို့မှုလုပ်နေတယ်။အိန္ဒိယဟာလက်နက်တင်ပို့မှုမှာမြန်မာနိုင်ငံကိုလက်နက်တင်ပို့မှုမှာတတိယအများဆုံးနိုင်ငံတစ်ခုဖြစ်ရပ်တည်ပြီးကြောင်းတွေ့ရတယ်။ကဲနော်ကျွန်တော်တို့လူတွေကိုတတ်ဖို့ခမရလို့ပေးတဲ့ရောင်းတဲ့လက်နက်တွေနဲ့ခမရလို့တိုင်းပြည်အေဂျင့်ပါစေလို့ကျွန်တော်ဒီနေရာကနေပြီးတော့လေးလေးနက်နက်မေတ္တာပို့ပါလေးလေးနက်ပြောချင်လို့ကျွန်တော်ပြည်သူတွေအသက်ခံနေရတယ်ငါတို့မြန်မာပြည်သူတွေအသက်ခံနေရတယ်အဲ့ဒီတက်တဲ့လက်နက်တွေကိုခင်ဗျားတို့ကရောင်းနေအဲ့ဒီရတဲ့ဝင်ဝင်တွေနဲ့ခင်ဗျားတို့တိုင်းပြည်ဒီအေဂျင့်ဆိုတီဆော့နိုင်ပါစေလောကတဘာဝိထတရားလောကဥပဒေတရားကျွန်တော်တို့ကခွင့်လွှတ်ခြင်းခွင့်လွှတ်မယ်လောကကြီးကခွင့်လွှတ်မှာမဟုတ်ဘူးဆိုတာနှလုံးသားကိုရိုက်ထည့်မယုံဘူးဆိုဆက်ဆောင်ကြည့်ဒီလိုပဲအိန္ဒိယနိုင်ငံတွေထဲမှာထိုင်းနိုင်ငံတရုတ်နိုင်ငံအိန္ဒိယဘင်္ဂလားဒေ့ရှ်ထိုင်းနိုင်ငံဆိုရင်နည်းငယ်တော်သေးတယ်။စစ်ဆောင်မျိုးကိုကူညီရရင်ရှိတယ်။လူသားချင်းစာနာမှုဆိုင်ရာအကူအညီပေးအပ်တာတွေလည်းကျွန်တော်တို့တွေ့ရတယ်။နိုင်ငံမိလာရောက်ကိုလိုမှုတွေကိုလည်းလူနဲ့သူနဲ့သူအောင်တန်ဖိုးထားဆက်ဆက်တွေ့ရတယ်။ဒီညာကနေထိုင်းနိုင်ငံကိုကျေးဇူးတင်ကြောင်းပထမဦးစွာပြောကြားလုပ်ပါတယ်။အချို့တော့စိတ်တဘောမတွေ့တဲ့အချက်တွေလည်းရှိကောင်းရှိနေတာပေါ့။ဒါပေမဲ့လည်းတရုတ်လောက်မစိုးပါဘူး။အိန္ဒိယလောက်မစိုးပါဘူး။ဘင်္ဂလားဒေ့ရှ်လောက်မစိုးပါဘူး။လောက်အိုနိုင်ငံလောက်မစိုးပါဘူး။ကျွန်တော်နှလုံးသားထဲမှာဆွဆွမြင်းမြတ်ထားတဲ့ကိစ္စတွေရှိပါတယ်။လာအို18ရောက်ပြန်ပို့လိုက်ရဲ့အသက်ခံရတယ်။ဗစစ်တက်တက်ဖြတ်လိုက်။အဲ့ဒီတာဝန်တွေကိုယူရပါတယ်။အိန္ဒိယမြန်မာနိုင်ငံကိုလက်နဲ့ရောက်ချမှုတက်ပြအများဆုံးနဲ့ပထမတော့ရုရှားနဲ့တရုတ်နဲ့ဒုတိယတော့ဘင်္ဂလားဒေ့ရှ်လူကြောက်တော့အတန်းတွေထွက်နေပြီမလဲ။အဲ့လူမျိုးတို့တက်ဖြတ်ပါတယ်ဆိုတဲ့ကောင်းတွေကိုသူ့နိုင်ငံကဒုစရိုက်သမားတွေနဲ့လဲလှယ်ပြီးတော့စစ်သားနဲ့အချင်းသားလဲလှယ်ရေးအစီအစဉ်လုပ်နေရဆိုတာကျွန်တော်တို့သိတာ။အရှိတောင်အာရှနိုင်ငံတွေဖြစ်တဲ့အာဆီယံအသင်းကြီးပေါ့ဗျာ။အာဆီယံအဖွဲ့ကြီးအနေနဲ့လူကြီးမင်းတို့ချမှတ်ထားတဲ့မူငါချက်ဖက်စစ်တပ်ကတစ်ချက်မှလိုက်လို့ဘူး။အဲ့တော့လူကြီးမင်းတို့ပြောနိုင်မှာ။ ICC ICJ တရားစွဲနာတာတုံးပြီးပြတော့မယ်။ ICC ICJ ရဲ့တရားသူကြီးမင်းများမင်းအလိုက်ကအဖက်မလုပ်ပါဘူး။လူကြီးမင်းတို့ပါတတ်မယ်။ဒီလိုမေးဖို့နေကျွန်တော်တို့ဒီလူတရလုံးရဲ့ရဲမှာရှိနေပါတယ်နော်ကျွန်တော်တို့ရေနစ်နေချိန်မှာဝါကူထိုးတဲ့လူတွေကိုတော့မိလိုက်ပြီးမယ်မထင်ပါဘူးလေနော်ပြန်နော်ဒါကိုတစ်ဖက်ပြောတစ်ဖက်ပြောရင်ပေါ့နော်တိုက်ရတော်လည်းရင်အရရတော်လည်းရင်အချိန်ညာမကျင်တ်စရာပြဿနာတွေရှိနေပါတော့လေပေါ့ရှိကိုတောင်းနေပါတယ်တစ်ဆယ်နှစ်သက်ကောင်စစ်စင်ရေးရဲ့ဒုတိယပိုင်းပဲပြောပြော3655စစ်စင်ရေးစတင်ခြင်းလို့ပဲဆိုဆိုမကြခင်မှာရှမ်းမြောက်ဘုန်းစစ်ကိုစတင်ပြီလို့ကျွန်တော်ယူဆထားပါတယ်။ရှမ်းမြောက်မှာတခွင်မှာရှိတဲ့လာရှိုးရှမ်းမြောက်တခွင်လုံးမှာရှိတဲ့ဌာနဆိုင်ရာရုံးနေအကုန်လုံးပစ္စည်းတွေရွှေကိုင်းနေတဲ့အတွင်းအမိတ်ထွက်ပေါ်ထားပါတယ်။နော်။ဒါပြင်ရှမ်းတောင်မှာလည်းဘုန်းနဲ့ထားပစ္စည်းအစအနာကိစ္စတွေရှိနေပေမဲ့လည်းတချို့သောလူမျိုးကြီးတိုင်းသားအီအောက်ကိုဖွဲ့တဲ့အချိန်မှာနားလည်မှုယူရင်လိုအပ်ပေးတော့ရှမ်းတောင်ကျန်သေးတယ်။တောင်ကြီးကိုရွှေ့မယ်ဆိုတဲ့သတင်းတွေအများကြီးကြားနေရပါတယ်။အဲ့တော့လာရှိုးထိုးသစ်စင်ကြီးကလည်းပြုံးနေကိုထိုးမစင်ဘူးမန္တလေးကိုစစ်မပြင်းနိုင်တော့အချိန်မီဖက်စစ်တပ်ဟာလူကြီးမျိုးတော့တင်းယူလာတဲ့တိုင်းသားလူမျိုးစုတွေတင်းယူလာတဲ့မျိုးပေါင်း10မျိုး15မျိုးကိုပြန်လဲဘုံကျဲဖျက်ဆီးပါလိမ့်မယ်နော်အထက်ထပ်တိပေးပါတဖက်မှာလည်းစကိုင်းမကွေးနေပြီတချို့ကနှိမ့်စင်ချိတွေ့တိုက်ပွဲဖြစ်နေတာလေဒါပေမဲ့စကိုင်းမကွေးတချို့ကတော့တပေါင်းစုဘွယ်စည်းရန်လိုအပ်နေတော့ချောက်တက်တောင်ဘိုလ်လူနဲ့ချီတက်ပြီးတော့နေမြေသိမ့်ပတ်တော့မဟုတ်စစ်ထာနာကျောက်စခန်းလေးကိုတင်ပတ်နိုင်ဖို့အလားအလာတွေဟာဒီခုချိန်ထိတော့အားနေနေစေဖြစ်ပါတယ်။
မနေ့ကတော့ကျွန်တော်ပြောသလိုပဲပြင်ကတော့တောတော်ဆစ်စင်ရေးစတင်ပြီလို့ပြောပြီးမြောက်ဒီမြို့ကိုတင်ပတ်လို့လေအာတိတဆန္ဒရှိကြောင်းတရားဝင်ထုတ်ပေါ်ပြောကြားသွားပါတော့လေတော်လေကျွန်တော်ဖြစ်နေတာကျွန်တော်စောင့်ကြည့်ကြရအောင်လုံးမလုံးပါကျွန်တော်စောင့်ကြည့်ကြအဲ့တော့ဒီကနေ့နောက်ဆုံးမိကုန်းချုပ်ပြီးပြောရရင်ကျွန်တော်တိုင်းပြည်ဟာအတိတ်ချက်အနေခက်တဲ့ဘဝကိုရှာဒီလိုလူကြီးတွေအလုပ်ကိုဒီညာကနေတတိပေးမှကြားလို့လားကဖက်စစ်တပ်ရဲ့ရုပ်မာမှုပြင်းထန်မှုရက်ဆက်မှုတန်တွေကိုပပနဲ့ရှောင်ပေးကြပါဟုတ်တယ်ခင်နိုင်ရင်နိုင်ငံရဲ့တာတို့ခိတအဖတ်ပါကြပါနောက်ဆုံးအချက်ကတော့စစ်ကြီးဖြစ်လာခဲ့ရင်အစင်တင့်အောင်ပြင်ဆင်ထားတယ်ဘာကြောင့်လဲဆိုတော့မျက်စိတမိတ်လက်တပြက်အတွင်းမှာလဲလက်တပြက်အထုံးစစ်တွေဖြစ်လာနိုင်ကြရရှိဒါတွေကိုပြောလို့မင်းကငါတို့ကိုကခဏခဏပြောတယ်ချက်နေတာလားကျွန်တော်တို့ကစစ်တပ်ကြီးရဖြစ်ပါလိမ့်ရဆိုရင်စင်နေနေတဲ့စစ်ကိုစစ်ချင်းတရက်ကုန်တဲ့ချင်းဖြစ်နေရတဲ့အခါကျတချို့ကိစ္စတွေကတော့ကိုယ်ရိုက်တော့မလွယ်ဘူးဗျဂျင်ပေါက်တော့မလွယ်ဘူးဗျဒါလေးကိုတော့နားလေပေးစီချင်ပါဒါကြောင့်မို့နေ့စဉ်ဒုက္ခခံစားနေရတော့ပြည်လူကြီးတရားတော်ထံတို့အထူးမှကားပါလို့တာကပြည်လူတွေထတ်တူကျွန်တော်တို့နာကျင်ခံခက်ဖြစ်နေချက်ချင်းလက်ငင်းကိုထပြီးတိုက်ခိုက်တိုက်ပတ်ရှင်စိတ်ကြီးတပွားပွားရှိပါတယ်တို့တော့စိတ်ကူးညီလို့မရတဲ့လက်တွေ့ဆန်တဲ့တိုက်ပွဲနေပေမှာကျွန်တော်တို့ပြည်သူ့ကော်မတီတက်မလို့သားလူငယ်တွေရဲ့မလို့အပ်တဲ့စွန့်လွတ်မှုတွေမဖြစ်အောင်အော်ဝဲလို့တန်းပြီးရယူမယ်အောင်ကျွန်တော်တို့ကြည်ကြည်ကြကြပြင်ဆင်အဲ့တော့တမိုင်းရာစုဘက်မှာလေလူကြီးမင်းတို့ Facebook ပေါ်ဒီမှာကြားသိနေတဲ့သတင်းတွေအတိုင်းပဲတရက်မပြတ်အာယုံစပ်လုပ်နေကြပါတယ်ခင်ဗျအဲ့တော့နောက်ဆုံးရှမ်းမြောက်အခြေအနေနဲ့ပြောချက်ရအောင်ရှမ်းမြောက်မှာလာရှိုးတကြောကလူတွေဘေးလို့ရဘူးအစင်သစ်ရှောင်းတော့လာရှိုးကိုတင်းကိုလာရှိုးကြောနော်တိတိကျကျပြောကြရင်ဒီတပွဲကတော့ကိုကင်းလိုက်အခက်မသိရင်ပြည်ဦးနဲ့မန္တလေးထိုးဆင်းလာပြရှိတယ်လို့ကရီနီကထိုးဆင်းလာမဲ့နေပြီးတော့နေပြီးတော့လမ်းကြောင်းကြီးရခိုင်ကထိုးဆင်းလာမဲ့လမ်းကြောင်းကြီးစည်ရင်ကျန်းချင်လို့နေပါတယ်ကင်ကရုတ်တရက်ထတ်တက်လာရင်ဘကိုးတကြောဝေါ်ကလေးပါသွားလို့ရတဲ့အခြေအနေမျိုးရှိပါတယ်ခိုင်မာတဲ့တပေါင်းစုဟာပြီးတော့တရက်လေးညှိနှိုင်းရလို့အသေးတယ်လို့ဖြစ်တဲ့ကြောင်းမကြခင်မှာလဲမျက်စိတမိတ်အတွင်းမှာလဲဖြစ်လာနိုင်တယ်ဆိုရဲကြောင်းအောင်ပွဲဆိုတာတိုက်ရဲသူတွေအတွက်ဆိုတာပြောရင်ဒီနေ့ညတော့ဒီလောက်ပဲအော်ကဲဒါတော့ဒီနေ့ကျွန်တော်ပြောရဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့လာရှော့ကိုတိုက်ဖို့တော့တရင်ကတေချာသလောက်ဖြစ်နေပြီနော်ခုနကလဲသတိပေးထားတယ်လာရှော့တချို့မှာရှိရသူတွေရှောင်တိန်ကြဖို့ပေါ့နော်ဒီနေ့တိုင်းမှာနော်မြောက်ပိုင်းဖွဲ့လဲလာရှော့နားရောက်နေပြီလာရှော့မှာရှိရစစ်ကောင်စီတပ်ဖွဲ့တွေကလဲစေးပြင်ဆင်နေပြီဆိုတော့လေနော်အဲ့တော့လာရှော့နားတဝိုက်မှာရှိရသူတွေပေါ့နော်ဒီဗီဒီယိုကြည့်နေတယ်ဆိုရင်နော်ဒါတွေစီးရတဲ့နေ့နားထောင်ပြီးတော့ရှောင်းသိရင်ရှောင်းရဲ့အချိန်ဖြစ်တဲ့အကြောင်းပြောရင်းနေပါတော့ဗီဒီယိုလေးကဒီလောက်ပါပဲအစအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ